ငါတို့ပြောမှာက CCTV installation CCTV ကိုကွန်ပျူတာနဲ့ကြည့်မဲ့ software ကို installation လုပ်မှာဟလားအဲ့တော့တို့ကဒီမှာ software တွေကနေပြီးတော့ဆရာတို့ထည့်ပေးတာ11ဒီထဲမှာဒီ software လေး CCTV ကွန်ပျူတာ view smart ဆိုပြီးတော့ရှိရပါတော့အဲ့လို right ဟို double click နဲ့ချက်နေဖွင့်လိုက်ဒီ raw file လေးကို right click နဲ့ extract file ဖြည့်ပြီးတော့ desktop ပေါ်ကိုထည့်လိုက်ပေါ့နော်ပြီးသွားရင် okay အဲ့တော့ဖြည့်ပြီးသွားပြီဟေးဆိုရင်ဒီ desktop ပေါ်ကိုရောက်သွားလိမ့်မယ်အဲ့တော့သူကဘယ်ရောက်သွားပြီလဲဆိုတော့ဒီမှာပေါ်လာပြီနော်အဲ့ကောင်လေးကို double click နဲ့ချက်နှိပ်မယ် yes or no mean yes ပေါ့နော်ပြီးတော့ရင်ဒီမှာဒီလိုပေါ်လာ language ကတော့ English ပဲပေါ့နော်ပြီးရင် I have မှာ image ချစ်မယ် next ကိုဆက်သွားမယ်ပြီးတော့ရင် next ကိုပဲဆက်ပြီးတော့သွားမယ်ပြီး next ကိုပဲဆက်ပြီးတော့သွားမယ်ဒါဒီ Smart PSS software ကို installation လုပ်တာပေါ့နော် desktop computer မှာဖြစ်ဖြစ် laptop computer မှာဖြစ်ဖြစ် installation လုပ်ပြီးသွားပြီဆိုရင်ရုံးမှာတက်ထားတဲ့ computer ဟို CCTV တို့ကိုအိမ်ကနေပြီးတော့ပြန်ကြည့်ချင်တယ်ဆိုရင်လည်းကြည့်လို့ရတယ်ပေါ့နော်ဒါ computer ထဲမှာထည့်တဲ့ software ပေါ့အဲ့တော့ phone မှာထည့်တာက DMF ဆိုတဲ့ software နဲ့ဆိုရင်တို့ဘာဖြစ်လဲအဆင်ပြေတယ်ပေါ့နော်ဒါတော့တို့ခဏဆောင်ပေးရမှာပေါ့နော်ဒါဆိုရင်ပြီးသွားပြီ finish ပေါ့နော် run PSS ပေါ့နော် finish accept ပေါ့နော်ပြီးဒီမှာဘာပြရမှာလဲဆိုဒီမှာတို့ဘာထည့်ရမှာလဲဆိုတော့ password ထည့်ပေးရမယ်အဲ့တော့ကိုပြထားတဲ့ password ကိုတော့ကိုမှတ်ထားပါတော့ကိုပြထားတဲ့ password ကိုတော့ကိုမှတ်ထားမှရမယ်အဲ့တော့ဒီမှာ password ပေးမယ်ပေါ့နော်အဲ့တော့တို့ကဟိုဘက်မှာဘာပဲပြီးခဲ့လဲဆို admin @1235ဟုတ်တယ်မလားနော်ပြီးတော့ comment မှာလည်း admin @1235လို့ပဲပေးလိုက်မယ်နော်ဟောမှားသွားတယ်ဟုတ်ပါဘူးအသေးကြီးပဲနော် admin @1235နော်ပြီးတော့ရင် next ပေါ့ဒီမှာသူကဘာပြရမှာလဲဆိုတော့ဟိုတွေ့ choice တွေဟို question တွေရွေးရမယ်ပေါ့နော်အဲ့တော့ပထမဆုံးမယ်နဲ့ဘာရွေးလိုက်မလဲဆိုတော့nickname ပေါ့နော် nickname ဆိုတာကိုရွေးပေါ့ငါကိုပေးခြင်းတဲ့နာမည်ကိုပါမှတ်ထားပေါ့နော်ကိုလုံးမှတ်ထားလိုက်ကိုပေးခြင်းတဲ့စလုံးကပေးခဲ့လိုက်တော့နော်တကူမှတ်ထားပေါ့နော်ပြီးသွားရင် next finish ပေါ့ပြီးသွားရင် login ဝင်လိုက်ရုံပဲပေါ့နော်အဲ့တော့ login ကိုနှိပ်လိုက်ဒါဆိုရင်ဒီထဲကိုရောက်သွားပြီအဲ့ဒီထဲကိုရောက်သွားပြီဖြစ်တဲ့တော့ငါတို့ကဟို CCTV ကဥစ္စာကိုသွားပြီးတော့ရှာရတော့မှာအဲ့တော့တို့ဒီမှာ add ဆိုတာရှိရဲ add ကိုနှိပ်မယ်ပြီးဒီမှာ device name ကိုရှာရပဲအဲ့တော့ဒီနေရာမှာကျတော့တို့ကဘာနဲ့ရှာမှာလဲဆိုတော့ P2P နဲ့ရှာရမှာ device name ကဘာလဲ HVR အဲ့တော့ဒီမှာ number သွားပြီးတော့ကြည့်ပြရမယ် P2P ရဲ့ number တစ်ချက်လောက်ကြည့်ပေးအဲ့ဒီမှာ user name ကတော့ admin ပေါ့နော် admin ပြီးဒီမှာလဲ admin @1235ပေါ့နော်အဲ့ဒီမှာ number ရိုက်ထည့်ရမှာဘယ်လောက်လဲ 6K ခဏလေး 6K 04ခဏလေးเนาะ K ကအကြီးเนาะ K ကအကြီးပါဗျာ 6K 04 F အကြီးပြီးသွားရင်47 PAZ အကြီး PAZ 263 F အကြီး0 okay เนาะဟောဒါလေးဟိုဘက်ကနေတွားကြည့်ပြီးတော့နှွေလိုက်ပြီးသွားရင် add ဆိုတာလေးကိုနှိပ်လိုက်ပါเนาะဒီမှာ user name password ရိုက်ထည့်ပါเนาะ add ဆိုတာလေးကိုနှိပ်လိုက်ပြီးဆိုဒီမှာတော့ offline ဖြစ်နေသေးတယ်ပေါ့เนาะ offline ဖြစ်နေရခဏနေသူ online ဖြစ်သွားလိမ့်မယ်ပေါ့เนาะဒါဆိုရင်ဘာဖြစ်သွားပြီလဲ online ဖြစ်သွားပြီ online ဖြစ်သွားပြီဟေးဆိုမှဒီမှာ new ကိုနှိပ်ပြီးရင် live view ဆိုတာကိုနှိပ်မယ်ပြီးသွားရင်ဒီမှာ HVR လို့ငါတို့ပေးခဲ့တာမဟုတ်ဘူးလားเนาะအဲဆို HVR ကိုနှစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ရှာနေပြီပေါ့เนาะဒါဆိုရင်ငါတို့ကွန်ပျူတာကနေပြီးတော့ဗာကြည့်လို့ရပြီလေ CCTV ကိုဝင်ပြီးတော့ကြည့်လို့ရပြီတခုချင်းစီကိုချဲ့ကြည့်နေတာလားချဲ့ကြည့်လို့ရတယ်ဒီမှာဟုတ်ပြီနော်ဒါကွန်ပျူတာကနေပြီးတော့ဗာ software ကို run ပြီးတော့ကြည့်ရလဲ Smart PSS ဆိုတဲ့ software ကို run ပြီးတော့ဗာလုပ်လိုက်တာလေကြည့်လိုက်တာရမလား